ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်ရှင်မြန်မာနိုင်ငံအနောက်ချမ်းရေခိုင်ပြည်နယ်အတွင်းဖြစ်ခဲ့တဲ့လူခွင့်ရချိုးဖောက်မှုတွေဟာဆိုးဆိုးဝါးဖြစ်ပျက်ခဲ့ပြီးဒီပေါ်မှာလွတ်လပ်တဲ့နိုင်ငံတကာစုံစမ်းမှုတွေလုပ်နိုင်ဖို့နဲ့ရခိုင်ပြည်နယ်အတွင်းမွတ်စလင်တွေအရေးကိစ္စကိုနိုင်ငံတကာကတူညီတဲ့အသံတစ်ခုနဲ့တုံ့ပြန်ပြောဆိုကြဖို့မြန်မာနိုင်ငံလူခွင့်ရဆိုင်ရာကိုယ်စားလှယ်မစ်ဆီယန်ဟီလီကအတိုက်တွန်းလိုက်ပါတယ်ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ဒီကုလသမဂ္ဂလူခွင့်ရကောင်စီမှဒီကနေ့ပြုလုပ်တဲ့အစည်းအဝေးအတွင်းမှာကုလအထူးကိုယ်စားလှယ်ကမြန်မာလူခွင့်ရအခြေအနေကိုတင်ပြခဲ့တာဖြစ်ပြီးတော့ဒီမြန်မာနိုင်ငံအနေနဲ့ဒီမိုကရေစီပြည့်ဝတဲ့စနစ်ဖြစ်လာဖို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့လိုအပ်ချက်တွေရှိနေတယ်လို့ဝေဖန်ခဲ့တယ်လို့လက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်တွေတက်နေတာကိုလည်းထောက်ပြသွားပါတယ်။မကြာခင်ကဖြစ်ခဲ့တဲ့ကိုကံဒေသစစ်ပွဲတွေအပါအဝင်ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်အတွင်းစစ်ပွဲတွေအရှိန်မြင့်လာတာကိုပြောဆိုပြီးအရက်သားပြည်သူတွေကိုတက်နိုင်သမျှအကာအကွယ်ပေးဖို့ပြည်ပခန့်မှာပါဝင်နေတဲ့ဖွဲ့စည်းအလုံးကိုတိုက်တွန်းခဲ့ပါတယ်။မင်းရှန်ဟီလီရဲ့အစိန်ခံချက်နဲ့ပတ်သက်လို့မြန်မာကိုယ်စားလှယ်ဘက်ကတုံ့ပြန်ရမှာဒီရခိုင်ပြည်နယ်အခြေအနေဟာနိုင်ငံကကနားလည်နိုင်ဖို့အင်မတန်ရှုပ်ထွေးတာမို့နိုင်ငံကစုံစမ်းရေးကော်မရှင်ဖွဲ့ဖို့အစိုးရကိုလက်မခံနိုင်တဲ့အကြောင်းတုံ့ပြန်သွားပါရဲ့ရှင်။မြန်မာနိုင်ငံမြောက်ပိုင်းကိုကံကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာဆူရတက်နဲ့ MNDAA ကိုကံတပ်ဖွဲ့တွေအကြားတိုက်ပွဲတွေဆက်ပြီးတော့ဖြစ်ပွားနေတာမှာစနေနေ့ကတော့လောက်ခိုင်မျိုးကចောင်းចောင်းကိုဆူရကပြစ်တဲ့အမြောက်ကြီးထိတဲ့အတွက်အယူចောင်းစရာတူသိဆုံးတဲ့သတင်းထွက်ထားပါရဲ့။ဒီသတင်းကိုအတည်ပြုနေတယ်လို့တရုတ်နိုင်ငံသားရေးဌာနပြောရင်းကဒီကနေ့ပြောပါရယ်သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်